ဗဟိုဘဏ်ကချမှတ်ထားတဲ့အင်အားချင်းငွေကန့်သတ်ချက်ထက်ပိုပြီးတော့ငွေတွေထုတ်ချေးထားတယ်ဆိုတဲ့အကြောင်းပြချက်နဲ့ပုဂ္ဂလိကဘဏ်ခုနှစ်ခုကိုရေးယူမယ်လို့ပြီးခဲ့တဲ့ဇူလိုင်လ၁ရက်နေ့မှာစစ်ကောင်စီကသတင်းထုတ်ပြန်လိုက်ပြီးတဲ့နောက်ပြည်သူတွေကြားမှာဘဏ်အငွေထုတ်ယူမှုတွေမြင့်တက်လာပါတယ်ပုဂ္ဂလိကဘဏ်တွေမှာငွေသားထုတ်ပေးမှုပမာဏကိုကန့်သတ်ဖို့စစ်ကောင်စီရဲ့ဗဟိုဘဏ်ကညွှန်ကြားခဲ့ပြီးတဲ့နောက်အကန့်အသတ်နဲ့သာငွေသားထုတ်လို့ရနိုင်တော့ပြီးပြည်သူတွေစိုးရိမ်လာကြကငွေထုတ်ယူသူတွေလည်းအများအပြားရှိလာခဲ့တာပါအဲ့ဒီအခြေအနေဒီကြောင့်ဇူလိုင်လ၁ရက်နေ့နောက်ပိုင်းကစကကြက်ငွေတန်ဖိုးထက်ကျဆင်းလာပြီးဇူလိုင်လ၁၇ရက်နေ့နိုင်ငံခြားငွေစည်းနှုန်းမှာအမေရိကန်ဒေါ်လာ၁ဒေါ်လာကိုကျပ်၄၈၀၀ဝန်းကျင်ပြန်လည်မြင့်တက်လာနေပြီးထိုင်းဘတ်တစ်ပတ်ဟာလည်းကျပ်၁၃၀ကျော်အထိဖြစ်နေပါတယ်။ရန်ကုန်မြို့က ADN နဲ့ဘန်ဒီမှာငွေသားထုတ်ယူနိုင်ဖို့ပြည်သူတွေတန်းစီစောင့်ဆိုင်နေကြပြီးတော့ဇူလိုင်လ၉ရက်နေ့၁၀ရက်နေ့တွေမှာတရက်ကို၅သိန်းသာထုတ်လို့ရတော့တယ်လို့ရန်ကုန်နေပြည်သူတို့ကမြန်မာနောင်းကိုပြောပါတယ်။ Online Banking ကနေငွေသားကိုရခိုင်နှုန်းကြီးကြီးပေးပြီးလဲလှယ်နေရတယ်လို့လည်းသူကဆိုပါတယ်။စာပိုင်းမှာတော့ဒီဘန်ဒီကနေပြီးတော့တနည်းကို350တစ်ဘက်ကို300ထုတ်ခွင့်ပြီးမယ်ဆိုပြီးတော့ကြီးညာခဲ့တယ်အဲတကယ်တကယ်သွားပြီးတော့ထုတ်ယူခဲ့တဲ့အချိန်မှာတော့တရက်ကို320စာပိုင်းမှာတရက်ကို330နောက်ပိုင်းမှာတရက်ကို320နဲ့အဲကျွန်တော်ထင်တယ်မနေ့က9ရက်နဲ့10ရက်နေ့မှာဆိုလို့ရှိရင်တရက်ကို5000ထုတ်ယူခွင့်ပြုခဲ့တဲ့အခြေအနေရှိတယ်အဲ့တော့အဲ့လိုအခြေအနေမှာအဲဒီဘတ်စနစ်ကိုယုံကြည်မရှိတော့တဲ့ပြည်သူတွေကဘာဖြစ်လာလဲဆိုတော့အဲပြင်ပမှာပဲအော်ဒီဘောနော်ဒီ digital payment ကနေပြီးတော့ငွေသားကိုရာခိုင်နှုန်းနဲ့ပေးပြီးတော့လဲနေရတဲ့အခြေအနေတွေဖြစ်လာကြတာပဲ။အောက်စီအတွဲမှုဒုတိယပို့ချုပ်စီအောင်လင်းတွေကနိုင်ငံတော်ရဲ့ဒီလိုအခြေအနေမှာပုဂ္ဂလိကဘဏ်တထေးတွေကိုစစ်ကောင်စီကနေပြီးတော့မှမနေ့ကခေါ်ယူတွေ့ဆုံခဲ့ပါတယ်။အဲဒီတွေ့ဆုံပွဲကိုကံမောစဘဏ်နိုင်ကဦးအောင်ကိုဝင်းARD ဘဏ်ဥက္ကဋ္ဌဦးစစောအပါဝင်ပြည်တွင်းဘဏ်တွေရဲ့နိုင်ကနဲ့ဥက္ကဋ္ဌတာဝန်တွေယူထားတဲ့ဘဏ်လုပ်ငန်းရှင်တွေတက်ရောက်ခဲ့ကြတာပါစစ်ကောင်စီဘက်ကအတွင်းရင်ဘူးဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေပြည်ထောင်ဝင်ကြီးစီမံကိန်းနဲ့ဘဏ္ဍာရေးဝင်ကြီးတွေအပြင်ဘိုးဘဏ်ဥက္ကဋ္ဌတို့တက်ရောက်တာကိုလည်းတွေ့ရပြီးဘဏ်တွေကတတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေကိုဖောက်ပြက်ကျူးလွန်နေပြီးကိုကျိုးစည်းပွားအတွက်လေဝကြီးအုပ်ဈေးကစားတာတွေလုပ်နေတာတွေ့ရတယ်လို့စစ်ကောင်စီအတွင်းရင်ဘူးကဘဏ်လုပ်ငန်းရှင်တွေကိုပြောတဲ့အကြောင်းစစ်ကောင်စီထိန်းချုပ်ထားတဲ့မီဒီယာတွေကဆင်သတင်းထုတ်ပြန်ပါတယ်အဲ့ဒီအစည်းအဝေးမှာအတိုးအရင်ပြန်လဲပစ်စနိုင်ခြင်းမရှိတဲ့ချင်းငွေတွေမြင့်တက်နေမှုတော်လိုင်းတက်ဖွဲ့တွေတင်ပိုက်လိုက်တဲ့မျိုးအသီးသီးကဘန်ခွဲတွေကိစ္စတွေအပြင်ဘန်လုံငန်းမှာငွေသားလက်ကျန်နည်းပါလာတာတွေကိုအဓိကဆွေးနွေးခဲ့တယ်လို့နေပြည်တော်ကသတင်းရှင်းပြတဲ့စီကနေလည်းသိရပါဗျ။စစ်ကောင်စီနဲ့ဆွေးနွေးပွဲမှာသူတို့လက်အောက်ခံဘိုးဘန်ကဘန်အငွေထုတ်ယူခွင့်ကန့်သတ်ထိန်းချုပ်တာတွေအပါဝင်ဘန်လုံငန်းလုပိုင်ခွင့်တွေအပေါ်ဝင်ရောက်ဆွတ်ဖက်နေတာတွေကိုဖိရှော့ပြီးပို့ပုဂ္ဂလိကဘန်တွေဘက်ကတောင်းဆိုခဲ့လို့လည်းသိရပါဗျ။မနေ့ကအစည်းအဝေးနဲ့ပတ်သက်လို့ဘဏ်လုပ်ငန်းရည်နီးစပ်တဲ့စီးပွားရေးလုပ်ငန်းရှင်တို့ရဲ့ပြောကြားချက်ကိုမြန်မာနောင်သတင်းထောက်ကအခုလိုပြန်ပြောပြထားပါဗျာ။ဘိုဘန်ဘက်ကလက်ရှိအကျပ်တဲ့ကာလမှာငွေသားသုံးစွဲမှု short ချပြီးတော့ online banking စနစ် digital ဘက်ကိုသွားကြနေတာပေါ့လေ။အဲ့လိုကန့်သတ်ချက်တွေကတစ်ဖက်ကဘဏ်တွေပေါ်ကြတော့ပြည်သူလူထုရဲ့ယုံကြည်မှုပိုပြီးတော့ကျဆင်းစေတယ်ဆိုပြီးတော့ဘဏ်တွေကပြန်ပြောတယ်။ဇူလိုင်လ၁ရက်နေ့မှာဘိုဘန်ကချမှတ်ထားတဲ့အင်အားချင်းငွေကန့်သတ်ချက်တက်ပို့ထုတ်ချေးတယ်လို့ဆိုကာပုဂ္ဂလိကဘဏ်ခုနှစ်ခုကိုငွေကြေးဖွဲ့စည်းများဥပဒေပုံမှာ154နဲ့ရေးယူမယ်လို့စစ်ကောင်စီကထုတ်ပြန်ကြေညာခဲ့ပြီးရိုးမဘဏ်စောက်လို့ရေးအင်အားနဲ့အခြေခံအဆောက်အုံဖွံ့ဖြိုးရေးဘဏ်မြန်မာနိုင်ငံသားများဘဏ် UAB ဘဏ် ARD ဘဏ်အသေးစားအလက်စားလုပ်ငန်းများဖွံ့ဖြိုးရေးဘဏ်မြန်မာမက်ထရိုဘဏ်တွေပါဝင်နေပါတယ်ဘဏ်တာဝန်ရှိသူတွေကိုလည်းရေးယူသွားမယ်လို့စစ်ကောင်စီကဆိုပြီးအဲ့ဒီဘဏ်တွေတဲကမှရိုးမဘဏ်ရဲ့အမှုဆောင်ဥက္ကဋ္ဌလည်းဖြစ်မြမအချမ်းသာဆုံးတန်းကျွေသတင်းစီးရင်နဲ့ဝင်တဲ့ဦးသိန်းဝင်ခေါ် search ဘန်းကိုစစ်ကောင်စီကနေပြော်မှာလွန်ခဲ့တဲ့လကတည်းကခေါ်ယူစစ်ဆေးနေတာပါ။ဆီယနာသိန်းမှု3နှစ်ကျော်ကာလအတွင်းမှာမြမဘန်းနေအကျက်တဲဖြစ်နေပြီးပြိုလဲနိုင်တဲ့အခြေအနေတွေရှိကမပြိုလဲဖို့အတွက်စစ်ကောင်စီကကြားကန့်ပေးနေရတယ်လို့လဲ။ Australia နိုင်ငံသားစီးပွားရေးပညာရှင်ရှောင်းတာနဲ့ကပြီးခဲ့တဲ့လပိုင်းကပြိုထဲအမျိုးသားညီညွတ်ရေးဆိုရ NUG ရဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောထားပါဗျ။အာနာသိန်းမှုနောက်ဆက်တဲ့နိုင်ငံရေးမတည်ငြိမ်မှုနဲ့စစ်ကောင်စီရဲ့စီမံခန့်ခွဲမှုအလွဲတွေကြောင့်စီးပွားရေးပြိုကျလာပြီးကြက်ငွေတန်ဖိုးကျဆင်းလာတာကြောင့်ကုန်စည်နှုန်းတွေစမတန်မြင့်တက်နေပါဗျ။ဈေးကစားမှုတွေကြောင့်ကုန်စည်နှုန်းကြီးမြင့်ရတာလို့စစ်ကောင်စီကတော့အပြစ်ဖို့ပြီးစီးပွားရေးလုပ်ငန်းရှင်တွေကိုဖမ်းဆီးစစ်ဆေးတာတွေမကြာခဏလုပ်နေပါဗျ။